အားလုံးပဲမင်္ဂလာပါကိုတိုရှမီ channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က class variable နဲ့ instance တွေကိုကြည့်ရအောင်နော် class variable ကပါတယ်ပြီးတော့ဘယ်လိုအသုံးပြုလဲဆိုတာကြည့်မယ်အဲ့ဆိုပထမဆုံးတော့ကျွန်တော်အချိန်မဖြုံးနဲ့ကျွန်တော် Python လေးကိုဖွင့်လိုက်မယ်နော်အဲ့ဆိုကျွန်တော် Python ကိုဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပြပါပြီးတော့ဒီဗီဒီယိုကြည့်ပြပါနော်ကျွန်တော်အရင်ဗီဒီယိုမှာ decorator ကိုပြောပြထားတာနော် decorator ဘာလဲပြီးတော့ဘယ်လိုအသုံးပြုလဲဆိုတာပြောပြထားအဲ့ဗီဒီယိုအရင်ကြည့်ပြပါပြီးတော့ဒီဗီဒီယိုကြည့်ပြပါနော်အဲ့ဆိုပွင့်သွားပြီဆိုကျွန်တော် file အသစ်လုပ်မယ်နော် project ထဲမှာ right click လုပ်မယ်ပြီးတော့ new python file ပြီးတော့ကျွန်တော်ဒီမှာပါရေးမလဲဆို c variable နော် c variable နော်ပြီးတော့ကျွန်တော်ဒီကောင်ကိုဖြတ်လိုက်မယ်ပြီးတော့ကျွန်တော် zoom လုပ်အောင်နော်အဲ့ဆိုဒီ class variable နဲ့ဒီ insert ဆိုတာဘာလဲဆိုတာကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီကောင်ကို copy လုပ်ပြီးဒီမှာထားလိုက်မယ်အဲ့တော့ကျွန်တော်ဒီကောင်ကို comment on လုပ်လိုက်မယ်နော်ပြီးတော့ကြည့်မယ်နော် class variable နဲ့ဒီ insert ဆိုတာဘာလဲဆိုတာကြည့်မယ်အဲ့ဆိုပထမဆုံးကျွန်တော် class တစ်ခုလုပ်မယ်နော် class လုံးမှုအတွက်ကျွန်တော် class ဆိုတာကိုသုံးမယ်ပြီးတော့ကျွန်တော်ဒီမှာ company ဆိုရယ်ဒီဆိုရယ် class လုံးမယ်နော် company ဆိုရယ် class လုံးမယ်နော်တခု company ပါနော်ပြီးတော့ကျွန်တော်ဒီကောင်ထည့်ဝင်မယ်ပြီးတော့ကျွန်တော်ဒီမှာ pass ဆိုရေးမယ်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်တခု company ဆိုရယ် class လုံးနော်ပြီးတော့အဲ့ဒါကို pass လုပ်လိုက်ပြီးတော့တခု class လုပ်တဲ့အချိန်မှာအကြီးနဲ့ရအောင်နော်အကြီးနဲ့ရေးတာသူကပြောရရင်ကောင်းအောင်နော်အကြီးနဲ့ရေးတဲ့အောင်နော်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာကျွန်တော်ဥပမာထားလိုက်ကျွန်တော် employee တစ်ခုလုံးမယ်နော် employee နော် employee ထားမယ်နော်တော့ကျွန်တော်ဒီ employee ကိုကျွန်တော် company ထည့်ထားလိုက်မယ်နော်ဒီက company က employee ရောနော်ပြန် company ထည့်ထားလိုက်ပြီပြီးတော့ကျွန်တော်ထည့်ပြီးဆိုဒီ employee ရဲ့ value တွေထည့်မှာနော် company ထဲမှာအဲ့ဆိုကျွန်တော်ဒီမှာပါရေးမလဲဆိုတော့ employee dot name ဆိုရေးမှာနော် is equal to ကျွန်တော်ထားလိုက် AUNG အောင်နော် AUNG အောင်ထားလိုက်မယ်အောင်လို့ထားလိုက်မယ်နော်အောင်လို့ထားမယ်ဒီ employee ရဲ့နာမည်ကအောင်ပေါ့နော်ပြီးတော့သူရဲ့အသက်က employee.age တက်ဘယ်လောက်လဲဆိုတော့ကျွန်တော်ထားလိုက်39ပေါ့နော်ထားလိုက်ပြီးတော့ကျွန်တော်ဒီကောင်ကိုပြီးတော့ salary ကိုထည့်မယ်နော်တနဟာဘယ်လောက်ဆိုတာထည့်မယ် salary ပေါ့နော်ပြီးတော့ကျွန်တော်ဒီမှာ salary ကဘယ်လောက်ပေးမလဲဆိုတော့ကျွန်တော်ထားလိုက်9000ထားလိုက်ရနော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်တခုဒီ class ထဲမှာ variable တခုလုပ်မယ်နော်ပြီးတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ number of employee ပါနော် employee ပါနော်ဒီအတူက number of employee ပါနော်ဒီပြီးတော့ကျွန်တော်ဘယ်နှယောက်ရှိလဲဆိုတော့ကျွန်တော်ဒီမှာ1ယောက်ပဲရှိရနော် employee อ่ะအဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် class တခု company လောက်တယ် class ဆိုတော့ class တခုလောက်တယ်အဲ့ class ရဲ့နာမည်က company ပါနော်ပြီးတော့ကျွန်တော်အဲ့ class ရဲ့ variable တခုလောက်တယ်အဲ့ variable ကဘယ်နှယောက် employee ရှိတယ်ဆိုတော့အဲ့ဒါပြောပြထားပါနော်ဒီ variable ထဲမှာပြီးတော့ကျွန်တော်ဒီမှာတခု object လောက်တယ်အဲ့ object
employee ပေါ့နော်အဲ company ထဲမှာထည့်လိုက်တယ်အဲ object ကိုပြီးတော့အဲ object ရဲ့နာမည်ထားတယ်ပြီးတော့အဲ object ရဲ့အသက်ထားတယ်ပြီးတော့အဲ object ရဲ့ salary ထားအောင်နော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဥပမာထားလိုက်အောင်နော်ကျွန်တော်ဒီ employee ရဲ့ကျွန်တော်နာမည် print လုပ်ချင်အောင်နော်အဲဆိုကျွန်တော် employee.name ဆိုပြီး print လုပ်မယ် print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာ right click လုပ်ပြီး run မယ်ပေါ့နော် run တဲ့အချိန်မှာဒီမှာ employee ရဲ့နာမည်ကရောက်လာရောနော်သူ့နာမည်အောင်ပေါ့နော်အဲဆိုထားလိုက်ကျွန်တော်ဒီ class ရဲ့ variable ကိုကျွန်တော် print လုပ်ချင်အောင်နော်အဲဆိုကျွန်တော် employee နဲ့လည်းသူက print လုပ်လို့ရအောင်နော်ဥပမာကျွန်တော်ဒီမှာပြမယ်ကျွန်တော် class ရဲ့ value number of employee ပေါ့နော်ဘယ်နှစ်ယောက် employee ရှိတယ်ဆိုတာဒီ employee ကတွားကြည့်လို့ရအောင်နော်ဒီ company ထဲမှာအဲဆိုကျွန်တော် employee ရနဲ့ကျွန်တော်ဒီ class ရဲ့ variable ကိုကျွန်တော် access လုပ်အောင်နော်ပြီးတော့ကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာဒီမှာရအောင်နော် employee ကဘယ်နှစ်ယောက်ရှိလဲဆိုတာကျွန်တော်ဒီမှာကြည့်လို့ရတယ်အဲ့လိုပဲကျွန်တော်ဒီမှာ employee နဲ့လုပ်လို့ရတယ်ပြီးတော့နောက်တစ်ခုကျတော့ကျွန်တော် company နဲ့လည်းလုပ်လို့ရအောင်နော်ကျွန်တော်ဥပမာထားဒီမှာ company ဒီ class နဲ့လည်း access လုပ်လို့ရအောင်နော်ကျွန်တော်ဒီမှာလုပ်ပြီးဆိုကျွန်တော် print လုပ်တဲ့အချိန်မှာလည်းဒီမှာ1ပဲနော်ဘာမှမပြောင်းတော့အဲ့ဆိုဒီ class ကဘာလဲဆိုတာဒီ class ရဲ့ variable ကဘာလဲဆိုတာ तू က company မှာတယောက် employee ရှိတယ်ဆိုတာ तू ကပြအောင်နော်အဲ့ဆိုဒီဟာကို company ပဲပြောင်းလို့ရတယ်ဒါပေမဲ့ဒီဟာကိုကျွန်တော် employee နဲ့တော့ပြောင်း employee နာမည်နဲ့တော့ထည့်ပြီးပြောင်းလို့မရအောင်နော်ဥပမာကျွန်တော်ထားလိုက်ကျွန်တော်ပြောင်းပြီးကြည့်မယ်နော်အမှန်ပေါ့နော်ပြောရရင်ဒီ company မှာဒီ employee တယောက်ရှိတယ်ဆိုတာအမှန်ပေါ့နော်ဒီကောင်ကိုဘယ်သူမှပြောင်းလို့မရဘူးဒီ class ပဲပြောင်းလို့ရအောင်နော်ကျွန်တော်ဥပမာပြောင်းပြီးပြမယ်နော်ကျွန်တော်ဥပမာဒီ employee နဲ့ပြောင်းပြီးပြမယ်ကျွန်တော်ဥပမာကျွန်တော်ဒီမှာ employee dot number I ဆိုပြီး is equal to ကျွန်တော်ထားလိုက်ကျွန်တော်နှစ်ပြောင်းမယ်နော် employee is equal to နှစ်ပြောင်းမယ်နော်ကျွန်တော်ပြောင်းလိုက်တယ်ပြီးတော့ကျွန်တော်ပြန်ဒီမှာ print လုပ်တဲ့အချိန်မှာဒီမှာ101ပဲနော်သူကမပြောင်းလဲဘူးနော်ဘာလို့မပြောင်းလာလဲဆိုတော့သူကဒီ class ရဲ့ variable ကသူက class နဲ့ပဲပြောင်းလို့ရအောင်နော်သူက object နဲ့ပြောင်းလို့မရအောင်နော်ကျွန်တော်ဥပမာပြောင်းတဲ့အချိန်မှာကျွန်တော်ဒီမှာသူ့ value ကသူပြောင်းလို့မရအောင်နော်ဒီ object နဲ့ပြောင်းလို့မရဘူးအဲ့ဆိုကျွန်တော်ဥပမာဒီ class နဲ့ပြောင်းကြည့်မယ်နော်ကျွန်တော်ဒီမှာ company dot number of employee ပါပြီးတော့ကျွန်တော်ဒီမှာကျွန်တော်9ဆိုထားလိုက်မယ်ထားတဲ့အချိန်မှာကျွန်တော်ဒီမှာပြောင်းလိုက်မယ်နော်ပြောင်းလိုက်ရနော်ပြီးတော့ကျွန်တော်ဒီ data print လုပ်တဲ့အချိန်မှာဒီမှာကျွန်တော် print လုပ်ရအောင်ပါနော်ဒီမှာ company ကို print လုပ်တဲ့အချိန်မှာဒီမှာ9လိုက်ရနော်ဒီမှာ9လိုက်ဒီမှာသူ value ကပြောင်းတာနော်ဒီ class ရဲ့ value ကပြောင်းတာအဲ့ဆိုဒီ variable ကသူကဘာလဲဆိုတာ class variable ကသူက class နဲ့ပဲပြောင်းလို့ရတယ်ဒါပေမဲ့သူကဒီ object နဲ့ပြောင်းလို့မရဘူးပေါ့နော်ဒါပေမဲ့ဒီ object နဲ့ print လုပ်လို့ရတယ်ဒါပေမဲ့ object နဲ့ပြောင်းလို့မရပါဘူးเนาะအဲ့လိုပေါ့เนาะ object ထဲမှာဒီ variable ရှိရင် object ထဲကသူ့ဥစ္စာသူ့ variable ပဲယူရเนาะဒါပေမဲ့မရှိရင်တော့သူက class ထဲဥစ္စာယူတယ်ပြီးတော့အဲ့ဒါကို print လုပ်တယ်ပေါ့เนาะဒါပေမဲ့ object နဲ့ပြောင်းမယ်ဆိုတာမရပါဘူးเนาะပြောင်းမယ်ဆိုရင်တော့မရဘူး class နဲ့ပဲပြောင်းလို့ရတာเนาะအဲ့ဆိုဒီကျွန်တော်ဥပမာဒီမှာကျွန်တော် employee ဥစ္စာကိုပါ employee နဲ့ပါ print လုပ်မှာပေါ့နော်ဒီတစ်ခါကျွန်တော် employee နဲ့ဒီမှာကျွန်တော်နှစ်လောက်ထားတယ်ဒီ object နဲ့ကျွန်တော်ဒီ class နဲ့ကျွန်တော်9လောက်ထားတာเนาะဒီ employee က object ပေါ့နော်9လောက်ထားတယ်အဲ့ဆိုဒီမှာဒီ class နဲ့သူက9ဖြစ်ရမှာ employee ဒီ object နဲ့သူက
နှစ်ဖြစ်ရမှာပေါ့နော်ကျွန်တော်ဒီတစ်ခါ print လုပ်တဲ့အချိန်မှာဒီမှာပေါ့နော်ဒီမှာ class နဲ့9ဖြစ်တယ်ပြီးတော့ဒီ object နဲ့နှစ်ဖြစ်တာပေါ့နော်အဲ့ဆိုဒီ variable ဆိုတာနားလည်လာပြီနော် class variable ဆိုတာတော့နောက်တစ်ခုကျတော့ဒီမှာ instance ဆိုတာဘာလဲပေါ့နော် instance ဆိုတာဘာမှမဟုတ်ပါဘူးဒီဟာပေါ့နော် instance ဆိုတာဒီမှာကျွန်တော်ပြောင်းထားတဲ့ဥစ္စာကို instance လို့ခေါ်ပါတော့ဒီမှာ company ကျွန်တော်ဒီ class နဲ့ပြောင်းထားအောင် instance လို့ခေါ်နော်အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ Python ကိုပွင့်လင်းလာအောင်နော်ကျေးဇူးတင်ပါတယ်